သခင်ယေရှုတော်ချီးမွမ်းပါတယ်ကျွန်တော်နှုတ်ကပတ်တော်အဖြစ်သူတို့ကဆင်ခြင်ခွန်အားယူရအတွက်ဓမ္မရဇဝင်ပထမဆုံးအခန်းကြီး16အပိုင်ငယ်1တပန်ထာရောဖခင်ကရှောလူကိုဣသရေလရှင်ပင်ရာမှငါပယ်သောကြောင့်သင်သည်အပေမြကာလပတ်လုံးစိတ်မသာညီးတွားလျက်နေလိမ့်မည်နီသင်ဤဘူးကိုစီနှင့်ပြည့်စေတော်ဗလိမျိုးသားရေရှဲရှိရာသို့ငါစီလွတ်မည်သူဤသားတို့တွင်ငါအဖို့ရှင်ပင်တပားကိုငါပြင်ဆင်ပြီဟုရှမွေလအားမိန့်တော်မူ၏ကျွန်တော်ဒီနောက်ကဘတော်မှာတော့ပရောဖက်ကြီးရှမွေလရဲ့စိတ်မသာညှိတွားခြင်းအကြောင်းကိုတွေ့ရပါတယ်။ပရောဖက်ကြီးရှမွေလကဖခင်အင်မတန်မှာအသုံးပြုတဲ့ပရောဖက်ကြီးဖြစ်ပါတယ်။အသက်ငယ်ရွယ်စဉ်အချိန်မှာပင်လင်သူ့ရဲ့မိခင်ဟာနာကပရောဖက်ကြီးအေလိရှိတဲ့ဗိမ္မာန်တော်ကိုတွားရောက်ပြီးတော့ပို့ဆောင်ထားတယ်။သူ့ရဲ့တက်တာထဲမှာအသက်ငယ်ငယ်လေးတည်းကနေဖခင်အမှုတော်ထဲမှာပါဝင်တဲ့သူဖြစ်ပါတယ်။ငယ်ရွယ်စဉ်အချိန်မှာပင်လင်ဖခင်အသံကိုကြားရတယ်လို့တမန်ကျမ်းစာထဲမှာတွေ့ရပါတယ်။ဒါကြောင့်မို့သူ့ရဲ့အသက်တာထဲမှာဖခင်နဲ့နှီးကပ်စွာအသက်ရှင်ပြီးတော့ဖခင်သခင်ရဲ့ကြီးမားတဲ့နမိတ်လက္ခဏာတွေနဲ့ဖခင်ရဲ့အသုံးပြုခြင်းကိုခံရတဲ့ပရောဖက်ကြီးဖြစ်ပါတယ်။ဣသရေလလူမျိုးတွေရဲ့ပထမအဦးဆုံးရှင်ပင်ဖြစ်တဲ့ရှောလူကိုဗိသိက်ပေးခဲ့တဲ့သူဖြစ်ပါတယ်။တို့ရတွင်ရှောလူကဖခင်သခင်စကားကိုနားမထောင်ဘူး။ဖခင်သခင်နှုတ်ကပတ်တော်စကားအတန်တိုင်းအသက်မရှင်ဘူး။သူ့ရဲ့စိတ်တော်တိုင်းအသက်ရှင်တဲ့အခါမှာရှောလူကိုဖခင်သခင်ကဣသရေလရှင်ပင်ရာကနေပယ်လိုက်တယ်။အဲ့ဒီလိုရှောလူကိုဣသရေလရှင်ပင်အရာကနေပယ်လိုက်တဲ့အတွက်ကြောင့်ရှမွေလကစိတ်မသာညှိတွားပြီးတော့သူ့ရဲ့တက်တာထဲမှာမစားနိုင်မအိတ်နိုင်ဘာအလုံးမှမလုပ်နိုင်ပဲနဲ့ဖြစ်နေပါတယ်။ဒါကိုဘုရားသခင်ကပရောဖက်ကြီးကိုဆုံးမပါတယ်။ရှမွေလမင်းရဲ့တက်တာထဲမှာရှောလူကိုငါဘယင်ရားနေပယ်လိုက်တဲ့အတွက်ကြောင့်ဘယ်ကာလပတ်လုံးမင်းကဒီလိုပဲစိတ်မသာညှိတွားပြီးတော့နေမှာလဲ။အခုမင်းရဲ့ဘူးကိုစီနဲ့ဖြည့်လိုက်ပါ။ဗလင်မျိုးသားရေရှဲရှိရသောသွားပါအဲ့ဒီရေရှဲရဲ့သားတွေတဲကနေပြီးတော့တယောက်ကိုရှင်ပင်ရာဖြစ်ငါပြင်ဆင်ထားပြီအဲ့ဒီလူကိုပိတ်သိပ်ပေးပါလို့ရှမွေလကိုစီခိုင်းခဲ့ပါတယ်ဒီနောက်ကဘတော်ကိုကြည့်တဲ့အခါမှာရှမွေလရဲ့အသက်တာထဲမှာရှောလူကိုဖျားသခင်ကရှင်ပင်ရာကနေပယ်လိုက်တဲ့အတွက်ကြောင့်သူ့ရဲ့တပည့်ဖြစ်တယ်သူအရင်ဦးဆုံးပိတ်သိပ်ပေးခဲ့ရတဲ့သူဖြစ်တဲ့အတွက်ကြောင့်သူကစိတ်မသာညှိတွားပြီးတော့ရှိနေပါတယ်အဲ့ဒီခံစားချက်ကြောင့်အဲ့ဒီခံစားချက်ကိုရှည်တန်းတင်တဲ့အခါမှာဖျားအမှုတော်မှာသူဘာမှမလုံနိုင်တော့ဘူး။သူ့ရဲ့တက်တာထဲမှာအဲ့ဒီလိုပဲတနေ့လာလဲစိတ်မသာညှိတွားခြင်းနဲ့ပဲအသက်ရှင်နေရပါတယ်။ဒါကြောင့်မို့ချစ်တော်ညီတော်စီတိုင်းကျွန်တော်ဘုရားတက်တာထဲမှာလဲကိုယ့်ရဲ့စိတ်ခံစားမှုကိုရှည်တန်းတင်တဲ့အခါမှာဖယားသခင်ရဲ့အမှုတော်ထဲမှာမပါဝင်နိုင်တော့ဘူး။ဖယားသခင်အလိုတော်ရှိတဲ့အရာကိုမလုံနိုင်တော့ဘူး။ဖယားသခင်နှစ်သက်တဲ့အရာကိုကျွန်တော်ကလှုပ်ဆောင်ဖို့ရန်အတွက်ရက်တန်နေတတ်ပါတယ်။ Property ရှမွေလာရဲ့တက်တာထဲမှာလဲစိတ်ခံစားချက်ကိုရှည်တန်းတင်တဲ့အခါမှာစိတ်မသာညှိတွားခြင်းနဲ့ပဲသူ့ရဲ့နေ့ရက်တိုင်းကိုဖျက်ဆီးနေခဲ့ရပါတယ်။ဒါကြောင့်ဖခင်သခင်ကမင်းဘလောက်ထိစိတ်မသာညှိတွားပြီးတော့ရှိနေမှာလဲအခုမင်းရဲ့ဘူးကိုစီနဲ့ဖြည့်လိုက်ပါအတိတ်ဘယ်ကတော့သင်ရဲ့အသက်တာကိုတန်ရှင်းသောဝိညာဉ်တော်နဲ့ပြည့်စေပါသင်ရဲ့အသက်တာကိုအသစ်ပြင်ဆင်လိုက်ပါဗလိမျိုးသားရေရှဲရှိအောင်တွားပြီးတော့အဲ့ဒီလူရဲ့သားလေးတွေကနေပြီးတော့တယောက်ကိုပိတ်သိပ်ပေးပါလို့ရှမွေလာကိုစီခိုင်းခဲ့ပါတယ်ပရောဖက်ကြီးရှမွေလာကိုဖခင်သခင်ကနောက်ထပ်အမှုအသစ်ဖခင်သခင်ရဲ့အမှုတော်လုပ်ငန်းအသစ်ကိုပြန်ပြီးတော့စီခိုင်းခဲ့တယ်နောက်ထပ်ဘယင်အစ်စ်ကိုပိတ်သိပ်ဖေးဖို့အတွက်ဖယားသခင်ကစီခိုင်းခဲ့ပါတယ်။ဒါကြောင့်ချစ်တော်ညီမစီတိုင်းကျွန်တော်ဘုရားတက်တာထဲမှာသင်ကဖယားအတန်နဲ့သွားမလားမိမိရဲ့စိတ်ခံစားချက်နဲ့သွားမလား။သင်ရဲ့စိတ်ခံစားချက်ကိုသင်ကရှည်တန်းတင်မယ်ဆိုရင်လောကကြီးမှာဖြစ်ပျက်နေတဲ့အရာတွေပြဿနာတွေအခက်အခဲတွေဒုက္ခဆင်းရဲခြင်းတွေကိုသင်ကြည့်ပြီးတော့သင်ကစိတ်တက်ကြနေမှာဖြစ်ပါတယ်။သင်ကစိတ်ပြတ်နေမှာဖြစ်ပါတယ်။တို့ရတွင်သင်ကလောကမှာတွေ့ကြုံရတဲ့အခက်အခဲပြဿနာတွေကြောင့်ဒုက္ခဆင်းရဲခြင်းတွေကြောင့်ဖြစ်ပေါ်လာတဲ့စိတ်ခံစားမှုကိုရှည်တမ်းမတင်ပဲဦးစားမပေးပဲနဲ့ဖခင်ရဲ့အသံကိုပဲဦးစားပေးအသက်ရှင်မယ်ဆိုရင်တော့ဖခင်သခင်ရဲ့အသုံးပြုခြင်းဖခင်သခင်ရဲ့လမ်းပြခြင်းတွေကိုသင်ကခံစားမှာဖြစ်ပါတယ်။ကျွန်တော်တို့မှာကျမ်းစာထဲမှာရှမွေလကြီးပိတ်သိပ်ပေးတဲ့ရှင်ပင်နှစ်ပါးရဲ့အသက်တာထဲမှာပထမရှင်ပင်ဖြစ်တဲ့ရှောလူကဖခင်အသံတိုင်းအသက်မရှင်ပါဘူး။သူ့ရဲ့စိတ်ခံစားချက်ကိုဦးစားပေးပြီးတော့ရှည်တမ်းတင်ပြီးတော့အသက်ရှင်ပါတယ်။အာမလလူမျိုးတွေကိုဖျားသခင်ကရှင်းရှင်းဖြည့်ဆည်းပါလို့ပြောတဲ့ခါမှာရှောလူကရှင်းရှင်းမဖြည့်ဆည်းခဲ့ဘူး။သူ့ရဲ့စိတ်ခံစားချက်ကိုသူကရှည်တန်းတင်လိုက်တယ်။ဖျားသခင်ကရစ်ဘူးဆိုတာကြိုက်တယ်။လူတွေကလည်းတိုးတွေနွားတွေကိုယူဆောင်လာခြင်းနဲ့စိတ်ရှိတယ်။ဒါကြောင့်မို့ရှောလူကအဲ့ဒီစိတ်ခံစားမှုတွေလူတွေကိုကြည့်ပြီးတော့သူ့ရဲ့စိတ်ခံစားမှုတိုင်းသူကလှုပ်ဆောင်ပြီးတော့ဖျားသခင်ပြောတဲ့ဖျားရဲ့နှုတ်ကပတ်တော်စကားအံဖြစ်တဲ့ရှင်းရှင်းဖြည့်ဆည်းပါဆိုတဲ့အရာကိုသူကလွန်ကျူးပြီးတော့ဖျားစကားအံကိုနားမထောင်ခဲ့ဘူး။သူလှုပ်ချင်တာကိုလှုပ်ခဲ့တယ်။
အဲ့ဒီအတွက်ကြောင့်ဘုရားသခင်ကရှောလူကိုဣသရေလရှင်ဘုရားကနေပယ်လိုက်တယ်ဆိုတဲ့အကြောင်းကိုတမန်ကျမ်းစာမှာတွေ့ရပါတယ်။နောက်ထပ်ရှမွေလပိသိက်ပေးခဲ့တဲ့ဒါဝိဒ်ကတော့ဘုရားရဲ့အသံတိုင်းလှုပ်ဆောင်ပါတယ်။ဒါဝိဒ်ရဲ့အသက်တာထဲမှာလည်းအကြီးကျယ်စိတ်ထုတ်ခါရောက်တဲ့အချိန်ရှိခဲ့ပူပါတယ်။အဲ့ဒါကတော့ရှောလူရှင်းရှင်းမဖြတ်စည်းခဲ့တဲ့အာမလက်လူမျိုးအကျွမ်းကြံတွေကဒါဝိဒ်နေတဲ့ဇီကလတ်မျိုးကိုတွားရောက်ပြီးတော့တိုက်ခိုက်ခဲ့တယ်။ဒါဝိဒ်ဖိလိတိတမ်းပြီမှာတဲခိုတဲ့ခါမှာသူအပိုင်စားရတဲ့ဇီကလတ်မျိုးကိုအဲ့ဒီအာမလက်လူမျိုးတွေကတိုက်ခိုက်ပြီးတော့သူ့ရဲ့မယားတွေ၊သားသမီးတွေ၊တိုးတွေ၊နွားတွေ၊သူ့ရဲ့နောက်လိုက်တွေရဲ့မယားတွေ၊ကလေးတွေအားလုံးကိုသိမ့်ပိုက်သွားတယ်။ဒါဝိဒ်ကအဲ့ဒီအချိန်မှာအင်မတန်မှစိတ်ညှိုးငယ်နေတဲ့အချိန်ဖြစ်တယ်။သူ့ရဲ့နောက်လိုက်တွေကလည်းသူ့ကိုအင်မတန်မှဒေါသထွက်ပြီးတော့သူ့ကိုကြောက်ခဲနဲ့ပြစ်ဖို့တောင်ကြံရွယ်ထားတဲ့အချိန်ဖြစ်ပါတယ်။အဲ့ဒီအချိန်မှာဒါဝိဒ်ကဖခင်သခင်ကိုကူးစားတယ်။ဖခင်ရဲ့အသံကိုစောင့်မျှော်နေတယ်။ဖယားသခင်ကျွန်တော်ပါလို့ရမလဲချက်ချင်းလိုက်ရမလားနောက်မှလိုက်ရမလားဒီအောင်ကြည့်ခြင်းအပြင်ဒါဝိဒ်ကဖယားရဲ့အသံကိုဦးစားပေးတယ်ဖယားသခင်ကိုရှေ့တန်းတင်ထားတယ်ဆိုတဲ့အကြောင်းကိုတွေ့ရပါတယ်တွန်တွန်လူဆိုရင်ကိုယ့်ရဲ့သားသမီးတွေကိုယ့်ရဲ့မယားတွေကိုယ့်ရဲ့ပစ္စည်းဥစ္စာတွေပာသွားပြီဆိုရင်ချက်ချင်းလိုက်ပြီးတော့တိုက်ခိုက်သိမ်းပိုက်မှာပဲဖြစ်ပါတယ်တို့ရတွင်ဒါဝိဒ်ကဖယားအသံကိုအရင်ဆုံးရှာဖွေတယ်ဖယားသခင်ကချက်ချင်းလိုက်ဆိုရင်လိုက်မယ်ဖယားသခင်ကချက်ချင်းမလိုက်နဲ့စောင့်အောင်ဆိုရင်သူစောင့်မှာဖြစ်ပါတယ်ဒါကြောင့်မို့ဒါဝိဒ်ရဲ့တက်တာထဲမှာဖယားအတန်ကိုဦးစားပေးတဲ့အခါမှာအဲ့ဒီအာမလက်တွေစီပါသွားတယ်ပစ္စည်းဥစ္စာတွေသူ့ရဲ့ဇနီးမယားတွေခလေးတွေသူ့နောက်လိုက်ရဲ့ဇနီးမယားတွေခလေးတွေအားလုံးကိုပြန်လည်ရရှိခဲ့တယ်ဆိုတဲ့အကြောင်းကိုတွေ့ရပါတယ်။ဒါကြောင့်မို့ဒါဝိဒ်ကသူ့ရဲ့ဘဝတက်တာထဲမှာဖယားအတန်ကိုဦးစားပေးပြီးတော့အသက်ရှင်တဲ့အခါမှာသားစဉ်မျိုးဆက်ကောင်းကြီးခံစားရပါတယ်။ရှောလူရဲ့တက်တာထဲမှာတော့သူသေဆုံးပြီးတဲ့နောက်ပိုင်းမှာသူ့မှာသားစဉ်မျိုးဆက်ကောင်းကြီးမင်္ဂလာမရှိတော့ဘူး။ဘာကြောင့်လဲဆိုရင်တော့ဖယားအတန်နဲ့အသက်မရှင်သောကြောင့်ဖြစ်တယ်စိတ်ခံစားမှုကိုဦးစားပေးပြီးတော့အသက်ရှင်သောကြောင့်ဖြစ်ပါတယ်ချက်သုံးညောစီတိုင်းကျွန်တော်တို့ဘဝတတာထဲမှာမိမိရဲ့စိတ်ခံစားမှုကိုဦးစားပေးပြီးတော့အသက်ရှင်မယ်ဆိုရင်ကျွန်တော်ဘာမှလှုပ်ရှင်မှာမဟုတ်တော့စိတ်ပြက်လက်ပြက်နဲ့ဘဝယူညင်းငွေစွာနဲ့ခါသီးစွာနဲ့သင်ကနေ့တိုင်းဖြတ်တန်းရမှာဖြစ်ပါတယ်ဒါကြောင့်မို့လူစွာစိတ်ခံစားချက်ရှိပါတယ်အခက်ခဲတွေကြုံတွေ့တဲ့အခါမှာဝမ်းနည်းစရာတွေကြုံတွေ့တဲ့အခါမှာကိုမနစ်တတ်တဲ့အခြေအနေနဲ့ရင်ဆိုင်ရတဲ့အခါမှာစိတ်ခံစားမှုမကောင်းတာဖြစ်တတ်ပါတယ်တို့ရတွင်အဲ့ဒီမကောင်းတဲ့စိတ်ခံစားမှုကိုရှေ့တန်းတင်ပြီးတော့အသက်မရှင်လိုက်ပါနဲ့။ဖယားနှုတ်ကပတ်တော်စကားတန်ကိုသာဦးစားပေးပြီးတော့အသက်ရှင်လိုက်ပါ။ဒါကြောင့်မို့သင်ကစိတ်ခံစားမှုကိုဦးစားမပေးဘူး။ဖယားသခင်နှုတ်ကပတ်တော်ကိုပဲဦးစားပေးပြီးတော့အသက်ရှင်မယ်ဆိုရင်ဖယားသခင်ကသင်အားဖြင့်ကြည်တော်မှုတွေကိုလှုပ်ဆောင်မှာဖြစ်ပါတယ်။သင်ရဲ့သားစဉ်မျိုးဆက်ကလည်းဖယားသခင်ကောင်းကြီးမင်္ဂလာနဲ့ပြည့်ဝစွာခံစားမယ်ဆိုတဲ့အကြောင်းကိုဝင်းကားပါတယ်။အားလုံးပေါ်မှာဖျားရှင်ကောင်းကြီးပေးပါစေ။